ရိုင်းနာလို့ကိုင်းရတယ်ဟုတ်လားပုတ်ခင်မောင်ဟုတ်တယ်ကိုချင်းလိုက်ရိုင်းနာလို့ကိုင်းရတယ်ပောက်ခင်ဘာကြောင့်ကိုင်းရတယ်ဆိုတဲ့ပြဿနာရဲ့အဆက်ဒုတိယပိုင်းဖြစ်တဲ့ရိုင်းနာလို့ကိုင်းရတဲ့ဇာတ်လမ်းကိုကျွန်တော်ခုလိုတင်ဆက်လိုက်တယ်ဗျာ拿ထောင်ကြစီရင်ကြချမယ်တရားခံမောင်အောင်ရွှေခေါ်ဂလုံးတပုံကိုဘွန်ရွှေပြီးအင်္ဂလိပ်မြတ်အစိုးရ၏အမိန့်အာဏာကိုမနာခံမဲ့လူကွန်ရာကွန်များပါမပေးဆောင်သည့်အပြင်လူတတ်မှုများပါကျူးလွန်၍အင်္ဂလိပ်မြတ်အစိုးရအားတော်လန်ပုံကန်ချမ်းသာခဲ့သောအပြစ်ဒဏ်များကြောင့်တိုက်ပွဲတွင်ဖမ်းမိခဲ့သောတရားခံမောင်အောင်ရွှေခေါ်ဘွန်အောင်ရွှေအားရုံးတော်မှကျိုးမိန်ပေးတတ်ရန်အမိန့်ချမှတ်လိုက်ပြီဟာတို့တိုင်းပြည်ကိုလည်းတရားကျူးကျော်သိမ့်ပတ်ဟာတို့တမင်းကိုလည်းစားငါတို့လူမျိုးကိုလည်းနှိမနှိမ့်ဆက်မတရားတတ်လက်နဲ့အားကိုမင်းမုံနေတဲ့မင်းတို့မျက်နှာဖြူအစိုးရဟာလူကိုတတ်နိုင်မိမဲ့ငါရဲ့တော်လိုင်းစိတ်ဓာတ်ကိုတော့မတတ်နိုင်ဘူးကွာမတတ်နိုင်ဘူးကွာဟဲ့အောင်ရွှေဒါရုံးတော့ကွာဘာမှနေတယ်လေရုံးတော့ဟုတ်လားရုံးတော့ဘာဖြစ်တယ်လဲငါကတေလူကွာတေလူကိုမင်းတို့ဘာစက်လို့ရအောင်ပါလေကွာအောင်ရွှေသတိထားမှာပေါ့ကွာဟင်ဘုံတပည့်တော်နောက်ဆုံးကြောခဲ့ပါတယ်ဖေ။တပည့်တော်တရားမှာကိုမကြောက်ပါဘူးတည်ရဲပါလေဗမာပြည်လွတ်လာရေးရတဲ့အထိမဆောင်ရွက်နိုင်တာကိုပဲတပည့်တော်ဝမ်းနေပါတယ်ဖေ။အေးလူဆိုတာသိရမှာပဲကောင်းသောသိခြင်းမကောင်းသောသိခြင်းမြတ်သောသိခြင်းမမြတ်သောသိခြင်းတဲ့မင်းတို့လူတိုင်းပြည်အတွက်အသက်စရေခဲ့တဲ့သူတွေအခုတော့လူသေးပေမဲ့နာမည်မသေးပါဘူးကွယ်မှန်လားပါဖေ။တပည့်တော်ဂုဏ်ယူပါတယ်ကျဲခဲ့တဲ့တပည့်တော်ညီလေးအောင်ဖေကူသာမှားလိုက်ပါရစီဖေ။မင်းကိုအောင်ရွှေဟာဗမာသွေးပြလို့ကျိုးစိန်မော်ကိုရဲရဲကြီးတက်သွားပြီလို့ပြောလိုက်ပါဖေ။ပြောလိုက်ပါအေးကွယ်အေးဖုံလည်းစိတ်မကောင်းပါဘူးဟဲ့အောင်ရွှေအချုပ်ကားပေါ်တက်လာသာသနာဟုသောကပြလူတို့ကျုံပြုကနေချက်အရေးရှင်ခင်မလို့ဆိုင်လူငယ်နိုင်ပြဆိုကလားကျုံရင်းဆွဲနေတို့အဖြစ်ရင်နာတရားဒီမှန်ကြီးအစ်ကတို့တွေထင်းဖြစ်လားမငင်းတလက်ထင်းတလက်ဒီလိုလဲချက်စနေဆိုတို့အမျိုးကငုံမခံတို့တော်လှမ်းမှာကျူမင်းကိုခုန်ကျူမကြံအမြစ်ပါလှမ်းကြမဟိလို့သူညီတော်မှာတိုက်ပွဲတရားအောင်ဝဲတရားနေချေဟုသည်များတို့တွေတရားမှာဘိုးဖေးဘာလဲကြောက်လုံးဟာဟဲ့ကောင်ရုံးကဘာသတိကြခဲ့လဲဟဲ့ကိုအောင်ရွှေကိုကျိုးပေးတတ်ဖို့အမိတ်ချလိုက်ပြီဗျာ
ကိုအောင်ရွှေကိုကျိုးပေးတတ်ဖို့အမိန့်ချလိုက်ဟုတ်လားဟုတ်တယ်ကျစ်စလိုက်တာဗျာတင်းတို့လှုပ်တိုင်းငုံခံနေရမလားကွာဒီမှာရောက်တော့ငါတို့လူတွေအားလုံးအစင်းနဲ့ရှိပါစေငိုးမလင်းငယ်မြို့အရောက်သွားပြီးထောင်ဝင်သေးကြမယ်ကွာဖြစ်ပါမလားပို့အောင်ပြီးတိတ်ဖြစ်တာပေါ့ကွာကျိုးမယ်ပဲအလုပ်တွေကိုမလုပ်စေချင်ဘူးဗျာဘာပြောတယ်ကွာကြောက်လို့တော်လန်ရေးကွာဒါတော်လန်ရေးဒါတော့တော်လန်ရေးရအောင်တိုက်ယူနေတဲ့တော်လန်ရေးသိုးတရိတ်တံတွေလိုခေါင်းဆောင်သိုးကိုသာသစင်ပေါ်တင်သလိုက်ယူနဲ့နောက်လိုက်သိုးတွေဟာတကောင်ပြီးတကောင်သာသစင်ပေါ်တက်မျက်ရည်ကျလဲစင်းအသက်ခံကြတဲ့သိုးမျက်ရည်မျိုးမဟုတ်ဘူးကွာလူမျိုးကိုထိရင်မရှိအောင်နာရတဲ့စိတ်ဓာတ်မျိုးလူအင်အားများတာနဲ့အဓိကမဟုတ်ဘူးစိတ်ဓာတ်ကအဓိကပါကွာဘာလဲမင်းကြောက်သလားကျုပ်မကြောက်တတ်ပါဘူးဗမာသွေးဆိုပြီးကြောက်သွေးတစ်သက်ပါခဲ့ရင်ချက်စရာအကောင်းဆုံးပဲကွာဟဲ့ရဲပါတော့ကလပြူတွေကိုရင်ဆိုင်တိုင်းမယ်မဟုတ်လားနေချက်ကလပြူတော်ရမှုနေချက်ကလပြူတော်ရမှုဒါကိုကိုင်းဆွဲတက်ပြီးလွန်းနေပြီလေပြီဒီကိုမြေတော့နေချက်ရုပ်ကိုတိုက်ထုတ်ကြတော့ရမစုံတာဟေးဟာကိုင်းဆွဲတက်ပြီးလွန်းနေပြီလေပြီဒီကိုမြေတော့နေချက်ရုပ်ကိုတိုက်ထုတ်ကြတော့ရမစုံတာဟေးရှုံးလို့မသေးနိုင်ရင်ပဲကြောက်ကြတာဒီပါမယ်ဒီရာမီတလွားနေချင်အားရှိရှိမနာတိုက်ဆိုလာဟေးဒီမဲ့ဒီတန်ကူကျူတာဓမ္မနာသာကြရလန်းကတန်ကြီးရစမ်းတို့မကြောက်တာဟေးဒါကိုကိုင်းပွဲသူတို့လာကုန်ရပြီလာပါပြီခင်ဗျာသိလို့သေးစီကြည်ရင်ကြီးတို့ပြည်နယ်တွင်ကျူးကျော်ခြင်းသည်ဒင်းတို့နယ်ချက်တိုက်မဟဲ့လို့နယ်ချက်ဘလူမိတ်စာယူအင်္ဂလိပ်မျက်နှာပြင်များကိုအသက်ကိုပရာဏမထားပဲရဲရဲဝံ့ရင်ဆိုင်တိုက်နဲ့လေသမားဇာနီတော်လှန်သောမြို့ချစ်ကလုံတများခြိတက်လာကြပါသည်တော်လှန်ရေးသမားညီနောင်လူပြစ်ကြတဲ့အောင်ရွှေအောင်ပြည်တို့ရဲ့ရင်နာစရာအပြည့်တစ်နှစ်ကိုစီစဉ်တရုပ်ဖော်ပေးလိုက်တဲ့ဂီတစာဆိုကိုခမောင်ဝင်းရဲ့ပောက်ပင်ဘာကြောင့်ကိုင်းရတဲ့ဇလန်းမှာထပ်ဆင်ပေါက်ပွားလာတဲ့ရိုင်းနာလို့ကိုင်းရတယ်ဆိုတဲ့ဇလန်းဒီဇလန်းမှာပြည်သူအချစ်တော်ဟင်္ဒရာထွန်းရင်ကမြို့ချစ်တော်လှန်ရေးသမားအောင်ဖေအဖြစ်ဘာကွာကျွန်တော်နောက်မလို့တော့ဟုတ်လားအသားတွေကနောက်တော့သစ္စာပေါက်တော့သူလည်းမလို့နဲ့နောက်လည်းမလို့နဲ့ဘယ်တော့မှမလို့နဲ့ကဲကွာပြည်သူအချစ်တော်လေဗရန်တန်းတင်ကလည်းကျွန်းစနစ်ကြောင့်နွန်နစ်နေတဲ့ဘဝတူတောင်သူလယ်သမားများအတွက်အသက်ကိုစရေခဲ့တဲ့အောင်ရွှေအဖြစ်ညီလေးအောင်ပြီဘမပြည်သူကယူမရမချင်းအခုကိုအမျှမဝင်ကြားလားဘမပြည်သူကယူရတဲ့လေးကြရင်အခုကိုအမျှဝင်နော်ညီလေးအခုကြောက်ရဘဝကတာရုခေါ်ပါမယ်ကွာပြည်သူချစ်တော်တေးသံရှင်မြတ်လေးကတော့တိုင်းတစ်ပါးကြုံကမြို့ဘတ်တော်ရဲ့ဗိုက်ထဲမှာဝင်စားမိတဲ့သနာစရာသမီးငယ်လေးပြီးတာနားလဲပါပြီကိုအောင်ကိုရှင်ကသမီးဘေးကရတယ်လို့မေးအိုးတွေကရတယ်လို့တီတာနားလဲခဲ့တယ်တီတာမှားပါပြီတကယ်တော့တောင်းသူငယ်သမားတွေဟာတီတာတို့ရဲ့ကျေးဇူးရှင်တွေပါပြည်သူချစ်တော်တေးသံရှင်ပကြီးလေးဝင်းကတော်ဆန်းပါဗျာဒီပြည်သူရဲ့ချစ်တော်ဆိုတဲ့ဘွယ်လေးကိုကျွန်တော်ကမတတ်ဆမ်းပါနဲ့ပြတ်သက်တိုင်းလူမှာလူချမ်းကြီးပဲလုပ်နေရလို့ပြည်သူကလည်းချစ်တော်မဟုတ်တော့ဘူးပဲကြည့်လေတော်တန်ကြီးသစ္စာပေါက်ကြောက်လုံးဒီတက်စာဆိုပန်တရာချစ်လိုက်ကတော့အယူပါတာပါတော်ကားနေတယ်ဒီလိုအင်္ဂလိပ်မျက်နှာပြင်တော်လာပုံစံတွေကဆရာဆန်ကမကြောက်လို့ကွာမကြောက်လို့သူ့ကျွန်တော်ခံနေချက်ရံကိုတွန်းလှန်ခဲ့တဲ့မျိုးသားကောင်းဆောင်ကြီးဂလုံးဆရာဆန်အဖြစ်အဓိကပါဝင်တရုပ်ဆောင်ထားကြပြီးကျော်ဝင်းမောင်ဆိုဗီယက်ပြန်ဝင်းကြိုင်ခေအောင်မြင့်တို့ကဒီဇလန်းမှာပါဝင်အားဖြည့်ထားကြပါလေစိုးစံတေးသံတွင်ဌာနမှာမြန်မာတပြည်လုံးဖြန့်ချီထုတ်ဝေလိုက်တဲ့ဒီကစာဆိုကိုခင်မောင်ဝင်းရဲ့ပောက်ပင်ဘာကြောင့်ကိုင်းရတယ်ရိုင်းနာလို့ကိုင်းရတယ်ရိုင်းနာလို့ကိုင်းရတယ်ရိုင်းနာလို့ကိုင်းရတယ်ကျောင်းလုံးတွေနိုင်ရင်ပဲကြောက်ကြတယ်ဒီပါမယ်ဒီညာမီတော်နေချင်အားရှိရှိမနာတိုက်ဆိုလာဟဲ့ဒီမဲ့ဒီတန်ကူကျူတာဓမ္မနာသာကြရလန်းက
ကြောင်လို့ ညာ ဒီကောင်းတို့ဒီစိန်တို့အိမ်မောကြတဲ့အချိန်ပဲ ဟုတ်ကဲ့ တို့ထောင်ကုန်ဝင်စည်းကြမယ် ဒါသိကောင်းတော့ ထောင်စကားအားလုံးဖွင့်ကြမယ်ကြား ဟုတ်ကဲ့ဟုတ်ကဲ့ ကိုအောင်စီကိုငါကိုယ်တိုင်ကဲမယ်မောင်းထူပြီးတက်မယ် အကောင်းဆုံး မောင်းထူပြီးဆုံးမယ်အကဲ အကောင်းဆုံးပေါ့ ရရတက်ကြဟေးဟေးဝေးမပြီးအောင်ပါရအောင်ဖတ်ကြဟဲ့ဖတ်ကြအောင်ဘေးကွာညနေကျူအစိုးရကိုတော်လန်နေအောင်ဘေးကွာဆန့်ကျင် ညီလေးအကိုဒီမှာကွာဟေးအောင်ဖေး အခေါ်ရွှေ့ဒီကောင်လားဒီကောင်လားဒီကောင် ဘုန်းလိုက်တာညီလေးဟာငါအကြောင်းတော့တော်ကြရမယ်ဟဲ့ညီလေးလာလူတိုင်းကိုဝင်မယ်ပြီးတော့ညနေပြူအိမ်တွေနဲ့သူတို့လက်ပါတဲ့အိမ်တွေဝင်စီးမယ်ဒါကြရင်ရောတို့ ဟေးဟေးဘယ်တော့မှညောတို့တို့လည်းတော့တော့တော့ကြတယ်ဒီဘာနဲ့ကမလူလာရာစာဘောကဆရာဆိုင်လလုံးတက်တယ်ဟေးဒီလေဟေးယောဥပတော်ဆိုပါလားအင်္ဂလိပ်ကူမအားကိုတဲ့သစ္စာပေါင်းအိမ်မဲဟဲ့ညီလေးဒီဝင်မယ် ဟုတ်ကဲ့ အိမ်တကားဖွင့်ဟဲ့အိမ်တကားဖွင့်စမ်းမြင်မြဖွင့်စမ်းဟဲ့ကားမကြောက်လားကဲကွာအမေလာပါဦးသမီးကြောက်တယ်မေသမီးကျမတို့ချမ်းသာပေးကြပါရှင် မင်းတို့ကဘာသူလဲဟဲ့ သူကမျိုးသမီးတီတာဆိုတာပေါ်ဘုံအောင်ရှင်ရဲ့မလောက်လားခဏနဲ့နော်ဟိုအဖွားကြီးကမျိုးကတော့ကြီးပေါ်ဗျ ဟဲ့ကြောက်လို့မင်းအနောက်ကိုဆုတ်လိုက်စမ်း ကျမတို့ချမ်းသာပေးပါရှင်အကိုကြီးတို့ပစ္စည်းလိုချင်ကြိုက်တယ်လို့ယူကြပါဟုတ်ကြပါ ဟဲ့မင်းတို့ကတို့ကိုတကိုးရမရဒီမှနေတယ်ဟမ်ညနေပြူကိုတော်လန်းနေတဲ့ဘိုးအောင်ရှင်နဲ့ဘိုးအောင်ဖေးပါမကြောက်ဘူးလားဟမ် ကြားဘူးပါလေရှင်ကြားဘူးပါလေကျမတို့ချမ်းသာပေးပါနော်ဟုတ်ပါလေကွာကျမ မင်း တို့ ဖေးညို့ဥပါတော့ဘယ်မှလဲ ကျမအဖေရန်ကုန်သွားတာ3ရက်ရှိပြီရှိ ဟဲ့ညီလေး ဗျာ ရုံထောင်ကြောင်ပြီးဖြစ်နေပြီကွာ ဟုတ်ကဲ့ ဒီတော့တီတာကိုထွက်ခေါ်သွားမယ်ဟဲ့ ဟမ်ဘာလို့ကိုလဲ မနိုင် ညမီးသွားလို့လားဟမ် ခါပါ တန်မွေးဆိုတဲ့အလုပ်ကတခုတည်းများကွာအခုငါလုံမှာကတောင်သူလယ်သမားတွေရဲ့ဘဝဘယ်လောက်ရင်နာစရာကောင်းတယ်လဲဟမ်ပြီးတော့ဒီတို့ရဲ့ညင်မနှိမ့်ဆက်ဘယ်လောက်ခံရရတယ်လဲစင်ရတဲ့နဲ့ပြီးပေါင်မိုက်မှာငုံနေရတဲ့အဖြစ်မျိုးတွေခံစားချက်တွေကိုတိုင်းတစ်ပါးကမှအထင်ကြီးပြီးကိုကောင်းဆိုင်ခြင်းနဲ့လူမနိုင်ခဲ့လူရေပေါ်စီလူရန်သားတွေကိုတည်တည်ချင်းလို့ဟဲ့တည်တည်ချင်းလို့ညီလေးရ ကျမသမီးလေးကိုမဖမ်းညာပါနဲ့ရှင်ကျမတို့မှမင်းမသားတွေကြီးပါတောင်းပါပါတယ်မီးကြောက်တယ်မီးကြောက်တယ် သူ့အဖေမှာအပြစ်ရှိတာနဲ့သမီးကိုဖမ်းနေဆိုတာကျွန်တော်တော့သဘောမတူဘူးဗျာ ဒီမှာညီလေးရှင်းရှင်းပြောမယ်ငရဲကန်းနဲ့နတ်ပုံနန်းနန်းဘယ်လောက်ချမ်းသာတယ်လဲဆိုတာသူတို့သိသိချင်းလို့ဟဲ့ မျိုးဒုက္ခ ဒီမှာခင်ဗျားသမီးမှဲတော့မဆွန်းလို့ရဘူးအချိန်တိုင်းအိမ်ပြန်ရောက်မယ်လို့ညဝကြီးကိုပြောလိုက်ကြားလားဟဲ့ကြောက်လို့ရမင်းကလေးကိုခေါ်ခဲ့ကွာရရမင်းကလေး အမေသမီးကိုကေဟောမေသမီးကိုကေဟောကြားပါနဲ့ရှင်မခေါ်ကြပါနဲ့ကျမသမီးလေးကို Sir, township officer but the waiting outside, sir. Oh, yes, Kongale. မြို့အဘတော်ကိုတခင်ထံဝင်ခွင့်ပေးလိုက်ပါ Morning sir အေးဘတ်တော်မင်းကိုခေါ်ရတာအရေးကြီးတဲ့ကိစ္စနဲ့ပတ်သက်လို့ခေါ်ရတာပါအောင်ရွှေအောင်ဖေဟာအတော်အတင်ရဲလာပြီးမောင်မင်းသမီးကိုလည်းပန့်သွားတယ်မဟုတ်လား ဟုတ်ပါတယ်သခင်ကျွန်တော်တော့ဒီကောင်လေးကိုအပေရရအရှင်ရရဖမ်းကြည့်နေပါပြီသခင် ကောင်းပြီဆရာစံတပုံကိုအပီးအပိုင်နေနှင်းဖို့ကျွန်တော်ကိုမင်းကြီးကအမိန့်ပေးလိုက်ပြီးအိန္ဒိယကလာစစ်တပ်တွေအမြောက်အများရောက်လာလိမ့်မယ်မောင်မင်းလည်းအောင်ရွှေအောင်ဖေကိုမင်းအောင်ပန်းပါကျွန်တော်အမိန့်ပေးတဲ့ ဟုတ်ကောင်းပါပြီသခင်ကျွန်တော်တာဝန်ကိုကြေပြောစွာထမ်းဆောင်ပါမယ် အေးရှိုးဝဲတာဝန်ကိုမောင်မင်းစီကျွန်တော်ညွှန်ကြားမယ်ကဲတွားနိုင်ပြီ ဟုတ်ကဲ့သခင်ဟုတ်ကဲ့ ရှိလာခဲ့တော့
never Jivaji Jamle Jivaji Jamle Don't let me see Mujma Jivaji Loli Diwa Wimali Pila Dwene Nimali Se Yawe Koya Komi Yanye Me Lao Dei San Nge Nyalu Diwa Di Nyachi Dong Ne Nyashi Jiwaတီရာမျိုးကိုပြန်ခြင်းမီလားမိမိပါတွေကိုလွမ်းနေပြီထင်တယ်ရော့သမင်းလေးစားလိုက်ပါအောင်ကွာဆန်ကတော့နည်းနည်းကြမ်းတယ်ဟဲ့ ဒီမှာပူအောင်ရှင် ဆိုစမ်းပါဦး ရှင်ခုလိုတီရာကိုဖမ်းထားမဲ့အစားတပ်ပလိုက်ပါရှင်တို့တမင်းကိုလည်းမစားနိုင်ဘူးမျိုးလို့လည်းမကြောက်ဘူး သမင်းကိုမျိုးလို့မကြဘူးဟုတ်လားတီရာ ဟုတ်တယ်မျိုးမကြောက်ဘူး အေးတို့တောင်းသူတွေသမားတွေဟာသွေးနဲ့ချွေးနဲ့ရင်းပြီးပင်ပင်ပန်းပန်းစိုက်ကြိုးကြရပြီမဲ့အဖူးအညွတ်အစိစိတ်တွေကိုတို့မစားရဘူးကွာတို့မစားရဘူး ဒါတော့ဘယ်သိမလဲရှင် ဟာဒီလိုသမင်းညာငယ်နဲ့ငပိကြီးပဲစားရတယ်တီရာစားရတယ်မင်းတို့လူမျိုးကြီးကဂုံရှိတဲ့လူတွေငွေရှိတဲ့လူတွေကယာလူရှိတဲ့လူတွေပေါ့ကွာ ဘာဖြစ်လဲ အပင်မခံပဲစိမ့်စိမ့်ကြည့်နေကြပြီတို့ပေါ်ကြတော့ကျေးဇူးရှင်ကိုကျေးဇူးရှင်မှမသိပဲလူလိုသဘောမထားကြဘူးကွာမင်းခုသိပြီမဟုတ်လားဟမ်တို့ဘွားဟာဘလောက်ရင်နာစားကောင်းတယ်တီလား ဒီမှာပူအောင်ရှင်ကောင်းကောင်းဝတ်ကောင်းကောင်းစားကောင်းကောင်းနေခြင်းသူများလိုကြိုးစားရမယ် ဩ ဂုံရှိအောင်လုပ်ရမယ်ယာဒူးရှိအောင်လုပ်ရမယ်အခုတော့သူဖုံးသားကပွဲတော်အုပ်စားခြင်းနဲ့ဆိုတော့ ဟာပြောတယ်တီလား ကြားတဲ့အတိုင်းပဲ မင်းအမေကျော်ထွေးတော့လွတ်နေတဲ့စစ်ဆက်ပေါက်သမီးပြီးပြီတဲငါပြစ်လိုက်ရ အကိုလွန်မဲ့အကိုတနာကိုသိမ်းထားလိုက်ပါပြီးရမှာဘာအပြစ်ရှိလို့ဒီလောက်တော့ဒေါသကြီးနေရတာလေကွာ ဒီမှာအောင်ဖေး ဟမ် တခိုးကိုတရုံမကန်းနဲ့ကွာ ဟာ သူတို့လိုစိတ်ထားတွေကြောင့်တို့ရဲ့ဗမာပြည်ကြီးဟာကျုံသက်ရှင်နေတာကွာကျုံသက်ရှင်နေတာ မဟုတ်သေးဘူး မဟုတ်တာပေါ့ကွာ တော်လန်ရေးဆိုတာလူတက်တိုင်းအောင်မြင်တာမျိုးမဟုတ်ဘူးကွာ မင်းဟာတီတာနဲ့ပတ်သက်လာရင်ငါ့ကိုတော့မင်းဝေဖန်ခြင်းတယ်မိเจ้าမင်းရေကင်းမပြနဲ့အောင်ဖေး အကူကဒါတစ်ဖက်တအထင်မြင်ပဲကျွန်တော်ကခေါင်းဆောင်ကောင်းပြီးတစ်ဖက်စွန်းမရောက်စေချင်ဘူးကွကျွန်တော်တို့ဟာနေချက်ကိုတော်လန်းနေတာ မင်းကပြောလေကဲလေပါလားအောင်ဖေး မဟုတ်ဘူး ငါကလက်နဲ့ရေးမင်းကခြေနဲ့ဖြတ်တယ်ပေါ့ အကူလည်းလား ဒီပြောမရဘူးလားကဲကွာကဲကွာ ပူအောင်ရှင်ဒီလိုမလုပ်နဲ့လေကိုရနေပါလားဒုက္ခပါပဲ ငင်းတို့ကတယောက်ထိမချစ်အောင်နာနေမှာကို ရှင်ဒီလိုရမ်းမပြောနဲ့ရှင်အနေကျင့်နေတာတွေမတရားလို့ပြောနေရတာ ကိုပါကိုအခုကျင်းတဲ့လူလို့ပါ ဒီမှာအောင်ဖေးမင်းကိုငါပြောမယ်ငါပဲလိုက်တော့မိုက်ဖက်ပါတယ်ကွာငါမင်းကိုတတိပေးတာပဲဟဲ့ကဲငါသွားမယ် ကိုအောင်ဖေးတီရာအတွက်အခုလိုဖြစ်ရတာတီရာစိတ်မကောင်းပါဘူးကိုအောင်ဖေး ကိစ္စမရှိပါဘူးတီးထားရဲ့အကူအောင်ရွှေဟာအကူအောင်ဖေးအခုလိုဘယ်တော့မှမလုပ်ခဲ့ဘူးပါဘူးသူ့မှာနာကြီးတဲ့တွေပြင်းထန်နေတာအကူစိတ်ကြီးတဲ့နေ့ကျရင်တီးထားပြန်ရအောင်အကူကြိုးစားပေးပါမယ် မလေးသမီးချလိုက်တာ အဘဒီဆေးလေးတောက်လိုက်ပါဦးအဘရဲ့ အေးပေးသမီးပေးအဘတော့ပါမယ်ကိုအဘတော့ပါမယ် ရောဘာကြီးထုံး ဘယ်လိုလဲသမီးကိုကြည့်လိုက်စမ်းအောင်ကွယ် ချစ်တီကလာတထေးရဲ့သူ့လူတော်တွေအဘရဲ့ ဖေးကျွေးလာတောင်းကြတာနဲ့သူ့ဘာရဲ့သမီးရဲ့အဲ့ဒါဟုတ်တော့ခမည်းရှင်မရှိတဲ့ကျွေးနော်အမြတ်ကြီးများတော့ပြီအတော်လည်းအားကြီးရှိပြီကျွန်တော်လုံးချင်တယ်အိုးချစ်တီတဲ့ဒီနေ့ကြုံလဲလည်းမလုံနိုင်ပါဘူးလူလည်းမကြမ်းပါတာခမည်းမြင်တဲ့အတိုင်းပါပဲတောင်းပါတဲ့တထေးဒီတခါတော့ခွင့်တော့ပါအောင်အဲ့ဒါမရဘူးနော်မရဘူးစာချုပ်မှာလုံးမတိုးတတ်တဲ့အတိုင်းခမည်းလဲနဲ့အိမ်ကိုကျွန်တော်တင်ရမယ်
ကျွန်တော်တို့မှတကယ်မပိတ်နိုင်တယ်လို့တောင်းပန်တာပါဗျာ အဖဘယ်လိုလုပ်ကြမလဲ ဒါတော့ရှင်းပါလေကျွေးမဆန်နိုင်ရင်လဲနဲ့အိမ်ကိုသိမ်းအောင်ပေါ့ဒါပေမဲ့ကျွန်တော်တခုပြောမယ်ခင်ဗျားတို့စိတ်ချမ်းသာမှုအတွက်ပဲ အိုးပြောပါမောင်ကြီးပြောပါ အခုချစ်တီးတစ်ထဲကြီးကခင်ဗျားတို့စီကကျွေးတယ်အားလုံးကိုရှော့ပြဖို့ကျွန်တော်ကိုတိုင်ပင်တယ် ဟုတ်လား ဒါကဘာလဲဆိုတော့ဟောဒီဘာကြီးထွန်းရဲ့သမီးပန်းလာကိုချစ်တီးတစ်ထဲကလက်ထလိုချင်လို့ပဲ နင်ဘယ်လိုပြောလိုက်ကြလဲကိုယ်ငါတမီးနုတူတူခလေးကိုလူမျိုးချတလာအဖိုးကြီးနဲ့ ဒါကတော့ဘာကြီးထွန်းတဲ့သဘောပဲလေကျွေးမရရင်စာကြောရတရားဆွဲထောင်ချပြအောင်ပဲ အဖသမီးတို့ဒုက္ခရောက်ပြီဒီကလာကိုသမီးမယူနိုင်ဘူးအဖရဲ့ ငါတမီးမ သမီးမယူချင်ဘူး ရအောင် ညချစ်တီးလေးလို့ရဲ့ခင်ဗျားကဗမာလူတို့ပါဗျာဒီလိုဒုက္ခရောက်ရင်ခင်ဗျားကတော့ကူညီအောင်ပါအခုတော့ကပ်ဖတ်ရဖမ်းနဲ့ငါကောင်းစားရင်ပြီးရောဆိုပြီးတော့ ဟေးမင်းကဘယ်ကလဲကွာကြားရဲဘာဝဲလျှောက်တာမင်းနဲ့ဘာဆိုင်လို့လဲ ဟုတ်ဗမာကိုထိဗမာနာတာပေါ့ကွာ ဟေးချစ်တီကလာတဲ့ထဲကကျွဲမဆန်နိုင်ရင်ပန်းလာကိုသူနဲ့လက်ထပ်ဖို့တောင်းတယ်သူ့ကိုမျိုးရင်ထောင်ချမယ်မင်းပါတတ်နိုင်မလား ငါမတက်နိုင်ပေမဲ့လက်ဖက်တော့တက်နိုင်တယ်ကွာ သိကြသေးတာပေါ့ကွာဒီမှာဘာကြီးတွန်းထောင်မကြခြင်းစီစဉ်စားစားနဲ့မနဲ့ကိုအကြောင်းကြမူမရွာလီကမတိုင်အာဒီအခိုက်တွင်မပေါက်ပင်ပါကြောင့်တိုင်းရတယ်အထင်သာခွင့်ဆက်ဖြစ်ရဲ့တိုင်းတစ်ပါးစနေရင်ကြောင့်ဖြိုင်းနာလို့ကိုင်းရတယ်မဲတဲ့စနေဆိုဒီကြပါစို့ရဲ့ထောင်ရောက်နေလာလူမင်းလာရဲ့ချမ်းရှင်လူပြူအပေါင်းတပါးသူဩဇာအဝဲတိုင်းတစ်ပါးစနေရင်ကြောင့်ပြိုင်လာလို့ကိုင်းရဒီမှာအကောကြီး ဘာလဲအောင်ဖေမင်းတီထားကိုမြို့ကိုပြန်လှုပ်ပေးဖို့အကုတ်ကိုပြောမလို့မဟုတ်လားဟင် ဟုတ်တယ်ကိုဒါလည်းပါတယ်ပြီးတော့ ဘာဖြစ်တယ်လဲကွာညီလေးက ဟိုကျွန်တော်တို့ညီကိုဟာဥတီကျအတူတူနဲ့မျက်နှာဖြူတွေကိုတော်လှန်ခဲ့တာ အေးလေ စိတ်ဝမ်းမကွဲသင့်ဘူးကိုခုတော့ဘာမဟုတ်တဲ့ကိစ္စနဲ့ကျွန်တော်အပေါ်အထင်မလွဲသင့်ဘူးလို့ကျွန်တော်ထင်တယ် ဩဒါကတော့ညီလေးရရန်သူကိုရန်သူလိုမြင်တတ်ပြီးစိတ်ဓာတ်ခိုင်မာရင်ဘာပြဿနာမှမပေါ်နိုင်ပါဘူးကွာညီလေးရအခုတော့ ဗါလဲအခုတော့တီရအကြောင်းလို့ကိုထွေလဲတယ်ပေါ့ အေးဟုတ်တယ်တီရအကြောင်းလို့ထင်တယ်ကွာ မဟုတ်သေးဘူးကိုမဟုတ်သေးဘူးရင်စားတဲ့သုံးငယ်လို့စင်ကြီးရှာအဖြစ်ပေးတယ်လို့ထင်ရင်အခုမှားမှာပေါ့အပြစ်မရှိတဲ့ဗမာအမျိုးသမီးလေးတယောက်ကိုဂလုံးသဘုံတွေကဖမ်းထားတယ်ဆိုတာကျွန်တော်တို့နေချက်တော်လိုင်းသမိုင်းမှာအမဲခွက်ကြီးကိုအမဲခွက်ကြီး ငါညီကပဲဆိုးလို့တော့ကွာရှင်းနေလိုက်ကောင်းသားပဲဟဲ့ ရောဘောင်းရှင်နဲ့ဘောင်းမေး ဟဲ့ကြလုံးလားဟဲ့ ဟုတ်ပါဘူးရွာသားတယောက်ကသူတို့ရွာအကြောင်းတွေကိုတိုင်ပြီးလို့တယ်ဗျ ကဲစူစမ်းပါဦးမင်းတို့ရွာကဘာတွေဖြစ်လို့လဲ ဟုတ်ကဲ့ ပြောလိုက်ကွာ ဖြစ်တယ်ကတော့စုံလို့ပေါ့ကိုကြီးရဲ့ချစ်တီးတစ်ထည့်တစ်ယောက်ကလူမိုက်တွေမွေးပြီးကျွန်တော်တို့ရွာမှာမတရားနိုင်ကျင့်နေလို့ ဟာဘယ်လိုနိုင်ကျင်နိုင်လို့လဲကွာပြောလိုက်မအောင် ကျွန်တော်တို့ရွာကဘာကြီးထွန်းနဲ့ပန်းလာဆိုတဲ့မိဖို့ကိုကျွေးမဆက်နိုင်ရင်လင်းနဲ့အိမ်ကိုသိမ့်နေတယ်ဗျ ဟာ ဒါမှမဟုတ်ရင်ကလားတစ်ထည့်ကပန်းလာဆိုတဲ့မိန်းကလေးကိုသူနဲ့လက်ထပ်ရမယ်လေ မိုက်ရိုင်းတဲ့အကောင်ဒီကွာ သူ့သဘောကိုမလဲရောရင်ထောင်ချက်ပြေအောင်မယ်တဲ့ကိုကြီးကလည်းမကြမ်းမမှန်နဲ့အတော့လေးကိုဒုက္ခရောက်နေရှာတယ်ဗျာ ကဘာမီးလုံးတဲ့နေရာမှာစီမီခွက်ကထတော့ဘူးဘောကွာမတရားအတော့ကြည့်အများကြီးစားတို့လူမျိုးတွေကိုနလားမထူနိုင်အောင်အရင်ရှင်ကနှိမ့်ဆက်လို့အားမရနိုင်ကြဘူးဓမ္မအမျိုးသမီးတွေကိုလည်းခြေတော်တင်ကြသေးတယ်ဟဲ့ကြောင်လို့ ဟုတ်ပါဘူး လူရဲဘောအချို့ကိုခေါ်လိုက်ဟဲ့ ဟုတ် ကဲညီလေးအခုသူတို့ရွာကိုလိုက်သွားမယ် အခုမလိုက်နဲ့ကိုကျွန်တော်လိုက်သွားမယ်ဟိုချစ်တီးတထင်းနဲ့သူတို့လူမိုက်တွေကိုကျွန်တော်ကိုယ်တိုင်ထုံးမခဲ့မယ်လေ အေးကောင်းပြီလေစာချုပ်စာတမ်းတွေကိုလည်းပြီးရှုခဲ့ဟဲ့ကြားလာညီလေး ဟုတ်ကဲ့ ပြီးတော့ရွာကလူတွေကိုလည်းပြောလိုက်ချစ်တီးကြီးအဆရာလို့
ဟုတ်ကဲ့ကိုကျွန်တော်သွားမယ် ကိုအောင်ဖေးဘယ်သွားမလို့လဲ ဩပြီးတာရဲ့ကိုအောင်ပြီးတော့မှတာဝန်ကြီးတွေကတစ်ဖက်မဟုတ်လားရွာသူရွာသားတွေဒုက္ခရောက်ရင်ကိုအောင်ပြီးတော့မှကယ်တင်ရမယ်အခုလည်းပဲဆင်းရဲတဲ့ဗမာမျိုးသမီးလေးတယောက်ကိုကျွေးမဆက်နိုင်တာနဲ့ချစ်တီးတစ်ထေးကတိမ့်ပိုက်မယ်တဲ့ ဦးဖေးတနာစရာပါလားကိုအောင်ဖေးရဲ့ဒီလိုဆိုကိုအောင်ဖေးမြန်မြန်သွားပြီးကူညီလိုက်ပါနော်ပြီးတော့မြန်မြန်ပြန်လာကိုအောင်ဖေးမရှိရင်တီတာအားနေလေကိုအောင်ဖေးမရှိရင်လေအေးတီတိတ်အားနေလာပဲကိုအောင်ဖေး ဟမ်ဒီစကားတွေကငါချစ်သူအေးတီပြောခဲ့ဘူးပါလား ဟဲ့ညီလေးဘာလို့စဉ်းစားနေတာလဲကွာအချိန်ရှိလို့မြန်မာသွားလေကွာ ဟင်ဟုတ်ကဲ့ကိုတီတာ ဟင် ကိုသွားမယ်နော် ဟုတ်ကဲ့ကိုဟုတ်ကဲ့အဘရဲ့အဘ ဘယ်လိုဖြစ်လဲသမီး ဟိုမှာသူတို့လာနေကြပြီအဘရဲ့ ဘယ်လိုလဲကွာ ချစ်တဲ့တထေးနဲ့သူ့လူတွေလေ ဟင်ဒုက္ခလာလာကြီးတော့တွေ့ပြီးချင်းပါရဲ့သမီးရဲ့ တမီးကြောက်သေးပါရဲ့ ဘယ်နဲ့လဲဘာကြီးထွန်းရဲ့ကျွန်တော်တို့ပြောခဲ့တဲ့စကားတွေစဉ်းစားပြီးပြီလား ဒီမဲ့မောင်ကြီးတို့ငါသမီးနုနုတူတူကလေးကိုတော့ဘယ်လိုမှဒီကလာနဲ့မပေးစားနိုင်ဘူးကွာမင်းတို့ဒီရဲ့ထေကြီးကွာ ခိုးကြီးကတန်းလာပါလားစေကလေးမှာဓာကြီးတကိုင်ကိုင်နဲ့ ဟေးအရှင်းနဲ့အသက်ကိုလက်ပြမယ်ကွာမင်းတို့တင်မတော့ရနဲ့ဒီမှာဟုတ်တော့ကျွန်တော်ကမြတ်ကိုကန်းပြမယ်ကမြတ်တော့စိတ်ကိုမလွတ်နဲ့ပါလာကိုကျွန်တော်ယူမနော်ဟုတ်တော့ကျန်းတာမယ်ဟေးဖဏကြာကနာဇကာထွက်တယ်ဆိုတာဒါမျိုးပေါ့ကွာဟေးငါသမီးတော့မရဘူးဒီတော့ပဲရမယ်တေကွာအောက်ပါ အဘဘယ်လိုလုပ်လိုက်တာလဲအဘရဲ့ မတန်သူကောင်းတဲ့ခိုးကြီးပါလားကဲကွာရှင်တို့အဘကိုဒီလိုမတရားမလုပ်ကြနဲ့ ငါတို့ထမင်းအိုးကခွဲတဲ့ဟာတွေနှင်းမှမထားဘူး ရှင်တို့စော်ကားတာတော့မခံဘူးကိုတတ်သိမယ်ဟောဒီမှာဒါသိလား ဒီလိုလို့ရရရောက်လားကွာ ရှင်မတော်နဲ့နော်ကဲဟေးဒီလိုမလုပ်နဲ့အောင်ပြေးတဲ့ကြားဝဲမို့လားဟင်ဘယ်လိုဖြစ်တာလဲကွာ အဘ ဟဲ့သမီးလည်းအဘနောက်ကိုလိုက်လာပြီအဘရဲ့ ရက်ဆက်လိုက်ပြီလားကွာမင်းတို့ဗမာတွေမို့လားဟင် ကြောက်ပါပြီဘုံကြီးရဲ့ ဘာလို့ကြောက်ကြမင်း ကျွန်တော်တို့မှားလာတယ်ဟိုပန်းလာဟာလေသူ့ကိုသူတတ်သေးတာပါ အားလာကသူ့ကိုသူဓာတ်နဲ့ဆိုးရဲဆိုတော့ဟိုအဖိုးကြီးကမင်းသားနိုင်တယ်မို့လားဟင် မဟုတ်လာပါဘူးဟုတ်တာမင်းပုံကြီးရဲ့ကျွန်တော်တို့နောင်ဒီလိုမလုပ်တော့ပါဘူးခင်ဗျာ အသားတွေကလောက်ထွက်တဲ့သစ္စာပေါက်တွေအခုလည်းမလုံးနဲ့နောင်လည်းမလုံးနဲ့ပေတော့မလုံးနဲ့ကဲပါဒီလိုကောင်းတော့ဒီလိုချုံးပါမကောင်းတော့ဘူးရဒီမှာ အဘသမီးကိုထားကြည့်ပါဦးအဘရဲ့ ဒီမှာမိန်းကလေးအာတင်းထားပါကွာမင်းကိုအကိုတို့စကန်းကိုလိုက်ခဲ့သွားမယ်စိတ်ကိုတင်းထားနော်ညီမ ပါလာမအကိုရဲ့အဘအယောင်တော့မပါလာကိုထောက်ရကြပါ အိုးဒီစကားတွေမပြောနဲ့ညီမရဲ့အကိုတို့နဲ့နည်းနည်းကဲကြောက်လို့ဟုတ်ဒီမိန်းကလေးကိုစကန်းကိုခေါ်ခဲ့ကွာဟုတ်ချစ်ကြီးကလားရဲ့ခြေတော်တင်ခံရမှာကိုအစ်စ်နဲ့အသက်လင်းလိုက်တဲ့အပြစ်မဲ့တဲ့မိန်းကလေးပေါ့လေသူ့အဖိုးကတော့သုံးပြီပေါ့ကွာ ဖြစ်မှာဖြစ်ရလေရှင်ဖြစ်စိုးလိုက်လားကွယ်ညီမအဘမလေးတတိတာနော်ပါလာကိုကဲကြပါဦးအကိုတို့ရဲ့ သတိထားပါကွယ်ညီမလေးရဲ့ ပါလာမေးရတော့ပါလာ ဘူး စားလာ
ညီမလေးအားတင်းထားပါညီမရေအမတို့မင်းကိုဆေးကုတ်ပေးမယ်ငါညီမမသေးရဘူးမသေးရဘူးမနေရတော့ပါဘူးမမရဲ့ညီမလေးအဘကြီးသမီးလေးအဘနောက်ကိုလိုက်လာပြီအဘရဲ့ညီမသူအသက်မရှိတော့ဘူးအသက်မရှိတော့ဘူးတောင်သူလေသမားတွေရဲ့ဘဝရင်နာစရာတဲကောင်းမလားကိုအောင်ဖြစ်ရဲ့ရင်နာစရာတဲကောင်းမလား ဟုတ်တယ်မတ်တီတာဒုက္ခကိုပန်းလို့ပန်းပြီးနေဝင်နေတဲ့လွမ်းနဲ့ရုန်းကန်ကြရပြီမဲ့လူတန်းစီမနေကြရဘူးခုလည်းကြည်အောင်လေငွေရှိကြေးရှင်တွေလောင်းရီအောက်ကလည်းမလွတ်နိုင်ကြဘူးဒီတော့ဘဝဆုံးကြရတယ်ကိုမတ်တီတာတီတာနားလေပါပြီကိုအောင်ဖေးတစ်ချိန်တုန်းကထမင်းဘယ်ကဖြစ်တယ်လဲလို့မေးရင်ထမင်းအိုးတွေကရတယ်လို့တီတာနားလေခဲ့တယ်တီတာမှားပါပြီကိုအောင်ဖေးတကယ်တော့ဗမာတောင်သူလက်သမားတွေဟာတီတာတို့ရဲ့ကျေးဇူးရှင်တွေပါတီတာတို့ရဲ့ကျေးဇူးရှင်တွေပါတီတာအမြင်မှန်ရလာပြီဟဲ့အေးအခုလိုတို့ရဲ့တောင်သူလက်သမားတွေရဲ့ဘဝကိုတီတာမြင်တွေ့ရတော့တီတာကိုယ်တိုင်ရှင်နဲ့အောင်ခံစားရပြီမဟုတ်လားဟင်ဟုတ်ကဲ့အကူအောင်ရွှေဟုတ်ကဲ့အေးဟုတ်ပြီတီတာအခုလိုတို့ညီကိုနှစ်ယောက်ဟာတောင်သူလက်သမားတို့တရားလုံးနဲ့ဗမာအမျိုးသားတွေရဲ့ကျုံဘဝလွတ်မြောက်ရေးကိုရွရွချွန်ချွန်ဖားကြောင့်တိုက်ပွဲဝင်ရတယ်ဆိုတာမတီတာသိရင်ကိုအောင်ရွှေဝမ်းသာလို့မဆုံးပါဘူးကဲညီလေးပန်းလာကူသာမြေမြုပ်ဖို့စင်ရင်တော့ကွာကိုကြီးသွားမယ်ဟဲ့ဟုတ်ကဲ့ကိုတီတာရှင်ကိုဘီဝမ်းတာလိုက်တာတီတာရဲ့သူ့ကြုံဘဝရောက်နေတဲ့ဗမာလူမျိုးတွေဟာကျေးဇူးရှင်ကိုကျေးဇူးရှင်မှသိတတ်ရင်ကိုအောင်ဖီတို့ရဲ့နေချက်တော်လိုင်းကြီးအောင်မြင်ရမှာပါကွယ်မှန်ပါတယ်ကိုအောင်ဖီတို့ဘက်ကတီတာအမြဲတမ်းရက်တည်နေမှာပါဘယ်လိုပြောလိုက်တာလဲတီတာရဲ့ကိုအောင်ဖီတို့ဘက်ကအမြဲရက်တည်နေမဲလားဟုတ်တယ်လीကိုအောင်ဖီတို့ဘက်ကတီတာအမြဲတမ်းရက်တည်နေမှာပါလို့ဝမ်းသာလိုက်တာတီတာရဲ့တီတာလောက်လိုက်တာကိုအောင်ဖီရဲ့ဟိုညာကြီးကြီးတီတာရဲ့ဘာကြောင့်များအပြင်ကိုတယောက်တည်းထွက်နေတာလဲတော်တော်ကြာနေထိုင်မကောင်းဖြစ်နေဦးမယ်။အိုးကိုအောင်ဖီကတီတာအတွက်စိုးရိမ်နေပြီလား။ဘယ်လိုပြောလိုက်တာလဲတီတာရဲ့။ခုလိုလာတာတဲ့ညများမှာတောတောင်တဘာဝလှရှုခင်းတွေကိုပြောစမ်းပါအဲ့ကျင်နူးစရာကောင်းလို့တီတာတယောက်တည်းစိတ်ကူးရင်နေမိတာပါဟိုတီတာရှင်တီတာမြို့ကိုပြန်ညင်မလားဟင်လူပြောလိုက်တာလဲကိုအောင်ဖီရဲ့ပြန်ညင်တာပေါ့ပြန်ညင်နေဆိုတော့ကိုအောင်ဖီကပြန်ပို့ပေးမှလားဟင်အင်းပေါ်လီတီတာစိတ်ချမ်းသာမယ်ဆိုရင်တလုံးကလုံးနဲ့ရင်ဆိုင်ရပါစေကိုအောင်ဖီလူရဲပါတယ်ဒါပေမဲ့ဘာဖြစ်လဲဟိုမလန်းငင်ကနွမ်းမကြွငင်ကလွမ်းဆိုသလိုကိုအောင်ဖီနဲ့တီတာဟာဟိုအစတည်းကမတွေ့ကြရင်အကောင်းသားခုတော့မြစ်တာဟာအလျားအနာမရှိပေမဲ့အသွားအပြန်တော့ရှိပါတယ်တီတာလေကိုအောင်ဖီနဲ့မဝေးချင်ပါဘူးရှင်အင်းပေါ်လီဒီသက်ဆုံးလို့တွေ့ကြမှာတော့ဟိုကိုအောင်ဖီလေးတီတာကိုမခွဲနိုင်တော့ဘူးတီတာအင်းလေတီတာဘောဟာအရင်တုန်းကတော့တကုံရဲ့အကျဉ်းသားဖြစ်ခဲ့တယ်လို့အခုတော့မြစ်တာရဲ့အကျဉ်းသားဖြစ်နေပါပြီဟိုဒီလိုဆိုမြစ်တာအကျဉ်းသမားလေးကိုအောင်ဖီကဟိုဒီလိုရင်ဝင်ထဲမှာတစ်သက်လုံးထွက်မပြင်းနိုင်အောင်လေချုပ်ထားရင်ရောအိုးဒါတော့လွန်ကြီးကွယ်လွတ်ပါအောင်မလို့ကွာဟိုမှာကြည့်နေတယ်လေတီတာရှစ်တယ်ဟိုမှာလေကောင်းငင်ကဖူးလာမင်းကြီးကိုပြောနေတာဒါပဲနားထောင်နော်တန်တရားရင်မြေဆုံးတိုင်းငကိုတစ္ဆာထားလို့ပြိုင်မောင်မမုံရဲ့နိုင်တမှုကီပြီးခိုင်းမိပါနိုင်ညချိုးဆိုစကားနဲ့ဒီချင်မျိုးတော့မိမရပါနိုင်တန်တာလေးကန်းတိုင်းငကိုချစ်မနိုင်မ
မေခေါ်မောင်သူတို့နှုတ်သာထားသစ္စာတွေပြန်တန်မြာရင်မြေဆုံးတိုင်းငကိုတစ္စာထားလို့ပြန်ပြုံးမမုံရဲ့နိုင်တမှုကေပြီးခိုင်မိဘနိုင်မြူချူစုစကားနဲ့ဒီအချစ်မျိုးတော့မိမရပါနိုင်တန်သာလေးကန်တိုင်းငကိုချစ်မနိုင်မောင်ခေါ်မိသူမိတို့နှူသာထားသစ္စာတွေပြိုင်တန်တရားလုံးနိုင်လေဒီမကွဲပါနိုင်ကျင်နာကြရလေမမသစ္စာတွေတိုင်းတန်တရားလုံးနိုင်လေဒီမကွဲပါနိုင်ကျင်နာကြရလေမမသစ္စာတွေတိုင်းမကြောက်လို့ကွာမကြောက်လို့အမသွေးပြကြဟဲ့စိတ်ချပါဆရာကြီးလေခွက်ကြီးစားနာမလဲတရားပါဘူးကျွန်တော်တို့တိုင်ရင်သိခံကြမယ်ခင်ဗျားရဲ့စကားကိုအားလုံးဝိုင်းကြပြီဆရာဆန်းခင်ဗျားနဲ့အတူခင်ဗျားတပည့်တွေအားလုံးလက်နဲ့ချခိုင်းပါဟေးအမျိုးဘာသာသာသနာကိုတော်ကားတဲ့မိစ္ဆာကောင်းတွေတတိချင်းတက်ခဲ့ကွာအမသွေးပြကြဟဲ့လက်စုပ်ဒီရပြေဆရာကြီးလူရတော့လက်နဲ့ရပါကောင်းတယ်ကျွန်တော်တို့ထောက်ပေါက်မရှိဘူးဆရာဆန်းလက်လက်ချပါခင်ဗျာအားလုံးဝိုင်းထားပြီးပါပြီကောင်းပါပြီလေကောင်းပါပြီမင်းတို့ကလည်းလက်ဦးသွားမှာကိုကွာလက်ဦးသွားမှာကိုကဲတပည့်တို့လက်နဲ့သာချလိုက်ကြကွာမင်းတို့ဘာမှဝမ်းမနေနေနဲ့ငါတို့ဟာမမပြည်လွတ်လိုက်ရင်းနဲ့မမတောင်လူလေသမားဆင်းရဲသားတွေအတွက်အသက်သတိပြီးမိစ္ဆာအင်္ဂလိပ်ကိုတော်လှန်ခဲ့သည်ငါတို့ဟာဒုသင်တရားမှာကိုမကြောက်နေချက်ကိုလည်းဒူးမထောက်ငါတို့တည်ပြီးမဲ့နေချက်တော်လှန်ရမပြီးဆုံးသေးဘူးဒါကြောင့်ငါတို့ညီဘောကဒီတို့မိစ္ဆာကောင်းတွေတစ်နေ့ကျရင်ပြေးကြရမယ်ဆိုတာငါသစ္စာပြုပြောခဲ့တယ်ဟေးသစ္စာပြုပြောခဲ့တယ်ကွာဟုတ်တဲ့ရာတတန်ပါလားဟဲ့ဘာသာလဲအကောင်ရွှေရကြော့ညီလေးရဖတ်ကြည့်စမ်းမြို့အုပ်ဥပတ်တော်ကပြေးလိုက်တဲ့ရာတတန်လေးကွာအောင်ရွှေနဲ့အောင်ပင်ငါမင်းတို့ကိုနောက်ဆုံးအချိန်တက်ညာစွာသတိပေးလိုက်ပြီမင်းတို့ခေါင်းဆောင်ကြီးဆရာဆန်ကိုလည်းအင်္ဂလိပ်မင်းအစိုးရဖမ်းမိသွားပြီမင်းတို့အတွက်ဘာမှမျှော်လင့်ချက်မရှိတော့ဘူးမင်းတို့လည်းလက်နဲ့ချဖမ်းခံကြပါပြီးတော့ငါသမီးတီတာကိုလည်းအမြန်ဆုံးငါစီပြန်ပို့ပေးပါဒီနှစ်ချက်ကိုလိုက်နာရင်မင်းတို့အတွက်အင်္ဂလိပ်မင်းအစိုးရကတက်ညာစွာစဉ်းစားပေးလိမ့်မယ်ဘတ်တော်မျိုးအုပ်ကိုအောင်ဖေးဘယ်လိုစီမံကြမလဲဟိုသူတို့6တိုင်းကြောက်နေဖို့မလိုဘူးတီတာဟဲ့ညီလေးညာသူတို့ကအကြက်ကန်ရင်တို့ကလည်းအကြက်ကန်ရမှာပေါ့ကွာတီတာကိုပြန်ပို့မပေးရင်သူတို့ဘာတတ်နိုင်မှာလဲကွာဒီမဲ့ဘောရွှေနဲ့ဘောဖေးကျွန်တော်ကိုတခုပြောခွင့်ပြုပါဗျာဟာလေကျွန်တော်ပြောတဲ့ကျွန်တော်တို့ခေါင်းဆောင်ကြီးဆရာဆန်ကိုလည်းသူတို့ဖမ်းမိသွားပြီကျွန်တော်တို့တော့စိတ်တက်ကြတာအမှန်ပဲဗျာ
ရှစ်ဆက်ပြီးကျွန်တော်တို့ဒီအတိုင်းသာဆက်နေသွားရရင်တော့ကိုယ်သေးတွင်ကိုတူတာမျိုးဖြစ်ချင်းဖြစ်နေမှာမယ်တဲ့ကြောက်တဲ့ကြောက်လုံးမလားဟုတ်ဘူးဗျာမဟုတ်ဘူးမြို့အုပ်သမီးမတ်တီတာကိုကျွန်တော်တို့ဖမ်းမိထားတော့ကျွန်တော်တို့အပေါ်မှာကျန်နာခဲ့ခဲပြီးတော့အခက်မကြီးစိုးရပြီးတော့မတ်တီတာကိုပြန်လွတ်လိုက်ပါဗျာဒါမှကျွန်တော်တို့တော့အန်ရတကူအေးမှာမဟုတ်လားဟုတ်တယ်ဘောရှင်နဲ့ဘောရှင်နဲ့ဘောမတ်တီတာပြန်လွတ်လိုက်အေးကောင်းပြီလေမင်းတို့ဆန္ဒကိုဒါမငင်းပါဘူးပြည်တာကိုပြန်လှုပ်ပေးမယ်ဒါပေမဲ့လက်နဲ့ချက်အဖမ်းတော့ဘယ်တော့မှမခံဘူးကွာအောင်ရွှေမှတ်တာဟဲ့ညီလေးပြည်တာကိုပြန်ပို့ပေးဖို့မေတ္တာမူယူကြားလားကောင်းပါပြီကိုဒီမှာရဲပါလို့အောင်ဖေးဟာအမြဲတမ်းကိုကျိုးဆုံးလို့တိုက်တယ်ဆိုတာမင်းတို့အသိပဲမို့လားတီရကိုငါကိုယ်တိုင်ပြန်ပို့ပေးမယ်တီရကိုပြန်ပို့ရတော့မယ်ဒါပေါ့လေတီရဘဝကထားရနေဆရာတော်ရမယ်ဘဝမဟုတ်လားကဲတီရလာသွားကြမယ်မလန်းငင်ငါနွမ်းမကျွမ်းငင်ငါလွမ်းသည့်အဖြစ်တွေကံကြမ္မာဖလာဆန်းသမျှတန်မြာဆက်ကလွမ်းရပြီလေတို့ရင်ထဲမှာဖြစ်မပြေကြမ်းမြက်ရေးအနိုင်နိုင်သိငိမ်မှာချစ်တဲ့ပြီအသက်ကြီးကနွမ်းမျက်ရည်လန်းကပြန်ရပြီလေမျက်ရည်လန်းကပြန်ရပြီလေနေတော့ချစ်သူရဲ့ကိုယ်ကလန်းကကြမ်းလာပြီတီတာဟောကိုအောင်ပြီဟောဖို့ကရွာထိတ်ကြရဲ့သွားတော့နော်ကိုအောင်ပြီတီတာကိုအောင်ပြီနဲ့မခွဲနိုင်ဘူးရှင်တီတာမခွဲနိုင်ဘူးအခုလဲဘယ်ခွဲချင်မှမလဲတီတာကိုဘဝကချစ်သူနဲ့အတူတူမနေနိုင်တဲ့ဘဝမဟုတ်လားတီတာဘလို့ဖြစ်ရမလဲကိုကြီးစိတ်မကောင်းဘူးတီတာဘလို့ဖြစ်ရမလဲဒီမချမ်းသာစကားတွေမပြောပါနဲ့ကွာတီတာဘဝကမင်းမသားဆိုတော့အခုပြန်လာတဲ့အထိတီတာညှို့နေရမှာပေါ့နော်သိကြပါချစ်ရဲ့ချစ်လျာဘဝတိုင်းမှာမခွဲရန်ပေါင်းရပါစေလို့ဘုရားမဆုတောင်းနေရင်နော်ကြားလားတီတာဟုတ်ကဲ့ကူတီတာဆုတောင်းနေပါမယ်အခုလာခေါ်တဲ့အချိန်ခါမျိုးတီတာစောင့်နေပါမယ်ရှင်တီတာစောင့်နေပါမယ်တီတာသွားတော့နော်သွားတော့ညီမလေးသွားပါပြီသွားတော့ကွာတီတာသွားပါပြီမလန်းငင်ငါနွမ်းမကျွမ်းငင်ကလွမ်းဒီအဖြစ်တွေကံကြမ္မာဖလာဆန်းသမျှတန်မြာဆက်ကလွမ်းရပြီလေသူရင်ထဲမှာဖြစ်မပြေကြမ်းမြက်ရေးအနိုင်နိုင်သိမ့်မှာချစ်တဲ့ပြီအသက်ကြီးကလွမ်းမျက်ရည်လန်းကပြန်ရပြီလေမျက်ရည်လန်းကပြန်ရပြီလေနေရတော့ချစ်သူရဲ့ကိုယ်ဘဝလန်းကကြမ်းလာပြီမင်းနာမည်ဘယ်သူလဲဟဲ့ကျတို့နာမည်ကြောက်လုံးပါမြို့အုံမင်းရဲ့မင်းကအောင်ရွှေအောင်ဖေးတို့တွေကနော်ဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ကဲမင်းတို့ကိုကူညီမဲ့ကိစ္စပြောပါဦးကျွန်တော်အနေနဲ့ကအင်္ဂလိပ်မင်းအစိုးရစီလက်နဲ့ချချင်နေတာကြားပါပြီခင်ဗျာဘူအောင်ရွှေနဲ့ဘူအောင်ဖေးကိုကြောက်လို့သာမြို့မင်းကိုကျွန်တော်အတွက်
ကူညီပေးမယ်ဆိုရင်ဘူအောင်ရွှေနဲ့ဘူအောင်ဖေကိုတနေ့မမိတနေ့မရောက်ကျွန်တော်ဖမ်းပေးပါမယ်ဗျာ ဟေးမင်းတကယ်ပြောတာလားကြောက် တကယ်ပြောတာပါဗျာ မင်းသာငါတို့ဘက်ကပါမယ်ဆိုရင် ဟုတ်ကဲ့ မင်းအတွက်စုငွေလည်းရမယ်ကွာယာရူရဖို့အတွက်ပါအင်္ဂလိပ်မင်းအစိုးရထံငါကိုယ်တိုင်ပြောပေးမယ်ဟိ ဟာမြို့အောင်မင်းကလေးလာတီးပါစီဗျာကျွန်တော်ဆောင်ရွက်ပေးပါမယ်ဗျာ ဟေးတို့ကမင်းလူရှာနေတာပါ ဟုတ်ကဲ့ ရော့မင်းအတွက်သုံးဖို့ငွေယူသွားဟိငါတို့နဲ့လည်းအဆက်အသွယ်မပြတ်စေနဲ့ကြားလား ဟာစိတ်ချပါမြို့အောင်မင်းရာကျွန်တော်အတွက်ယာဒူလေးပါလေးရဖို့သာပြောပေးချာနော်ကျွန်တော်တော့မယ်ကြားလား အေးကောင်းပြီအော်တီတာသူငါ့ကိုချစ်ရနဲ့မခွဲခြင်းပဲခွဲတော့ရရှာတယ်ဒီဘုံမှာစမ်းနေရပြီမဲ့တီတာဘွားကငိုးနေရတယ်ဆိုတာကိုအောင်ပြီးသိပါတယ်လေတီတာနဲ့ကိုအောင်ပြီးဘွားကအရှိနဲ့အနောက်ဆက်ကြည်ရကိုကြောခိုင်းပြီးရှောက်နေကြရတော့ကြုံမဆုံးရတဲ့ဘွားမျိုးပါတီတာတကယ်လို့များကံကြမ္မာမျက်နှာသာတစ်လှည့်ပြီးရင်ကိုအောင်ဖီနဲ့တီတာဆုံးတွေ့ကြမှာလေကွာ ဟေးညီလေး ခင်ဗျာ တယောက်တည်းဘာတွေများစဉ်းစားနေတယ်လဲကွာ အော်ဟိုလူငယ်လို့ဖြစ်လာတဲ့ကကျွန်တော်ဘဝဟာအဆအဆရာနှုတ်ချလုံးလို့ပါအော်ဒါနဲ့ကိုကြောက်လုံးတယောက်မမြင်မလား ဟုတ်တယ်ညီလေးကိစ္စရှိလို့အပြင်သွားအောင်မယ်ဆိုပြီးအကိုကိုပြောသွားတာပဲ ဒီကောင်အခုတလောကြည့်ရတာတော်တော်ချေရှုပ်နေတယ် ဟုတ်တယ်ညီလေး ကြောက်လုံးကိုကျွန်တော်တို့သတိထားမှဖြစ်မယ် အေးငါလည်းသူ့ကိုကြည့်နေတာကြာပြီဘုံမမနာတော့အမှန်ပဲလက်စုပ်လက်ကဲမပြနိုင်သေးတော့ဒီတိုင်းပဲကြည့်နေရအောင်ပါပဲ ဟုတ်တယ်ကိုဟုတ်တယ်ကျွန်တော်တို့တွေလည်းငယ်သားတွေစိတ်ဓာတ်မကြဖို့ကြိုးစားရမယ် အေးပါကွာသူတို့ကလည်းပြောဆိုပြီးပါပြီတို့တို့လည်းရှမ်းပြည်ဘက်ကိုတက်လူအင်အားစုပြီးနေရက်ကိုပြန်တိုက်ဖို့စီမံပြည့်ပြီမဟုတ်လား ဟိုဒါနဲ့ကျွန်တော်တို့ဘယ်တော့လောက်စခန်းပြောင်းကြမလဲကို အေးဒီတရက်နှစ်ရက်ဆိုရင်ရှမ်းပြည်ဘက်ကိုရွှေ့ကြမယ်ဟဲ့ ကျော်ကိုမေဘာလဲကြောက်လို့ဒီရောက်ကိုအင်္ဂလိပ်မျိုးပဲပြုတ်နေပေးစားကြတော့မလို့ကြမင်းကဘယ်ကကြားလာတယ်လဲဟိုဒီသတင်းကဟိုးလေးတချို့ပါဗျာမြို့ရောတော့ပါသိနေကြပြီဗျဥစ္စာဟာဘယ်နေ့လက်ထပ်ကြမလဲကွာပြောရမှာကွာဟေ့ကောင်ဟေ့ပြောရမှာအခုလာမဲ့တနင်္ဂနွေနေ့လို့ကြားတယ်ဗျ ကဲကြောက်လုံးမင်းသွားတော့လှုပ်ဆက်ရှိတာလှုပ် ဟုတ်ကဲ့အကောင်ရွှေတီတာဟာဒီအင်္ဂလိပ်မျိုးပဲကိုဘယ်နည်းနဲ့မှလက်ထပ်ချင်မှာမဟုတ်ဘူး ဟုတ်တယ်ညီလေး ဘာပဲဖြစ်ကျွန်တော်တို့မျက်နှာပြူလက်ထက်ရောက်မခံနိုင်ဘူးကိုသူ့ကိုကျွန်တော်ကတ်တင်းနေတယ်ဗျာ ငါညီလေးအခြေရေးမှာအတော်ကိုကံခေးရှာတာပဲဒီမှာအောင်ဖေညီလေး ဗျာ မင်းဟာငါအသက်ကိုအကျဉ်းချင်းအခါကကဲခဲ့ဘူးလေ ဟုတ်ကဲ့ ဒီကျေးဇူးတွေကိုအခုပဲတော့မှမမေ့ပါဘူးညီလေးရာ ဟုတ်ကဲ့ပါကို ဒီတစ်ခါတော့မင်းစိတ်ချမ်းသာမှုကိုအခုကူညီမယ် ဟုတ်ကဲ့တကယ်ပြောတာကို တကယ်ပြောတာလား ဒီလိုဆိုရင်ကျွန်တော်တို့သွားမယ်နေရာကိုတီတာကိုပါတခါရဲခေါ်သွားမယ်နော်ကို အေးပါကွာငါညီစိတ်ချမ်းသာရမှာပါ အကွာကြီး ဘာလဲဝညီလေးอ่ะ ဟာကိုကအခုလိုဝတ်စားထားတော့တကယ်ပလိအရာရှိကြီးတယောက်နဲ့တူသားပဲ ဒါဘောညီလေးအောင်ဖေရအကြံကောင်းတော့တစ်ချက်ကွာမင်းနဲ့ငါအခုလိုပလိအရာရှိတွေလို့ကိုစားထားတော့မင်္ဂလာဆောင်ကလူတွေဘယ်လို့မှတို့ကိုတမ်းကြမှာမဟုတ်ဘူး ဘယ်မှမဖြစ်လေ အေးမင်းဟိုကြိုင်ဟမ်မပြက်နဲ့နော်သူတို့မှအဆောင်တွေမရှိမှတော့သိကြတယ်ကွာညီလေးอ่ะ ဖိတ်ကြပါကူကကျွန်တော်တို့ကိုသူတို့မမှတ်မိကြပါဘူး အေးဟိုကြရင်အချင်းနေကြည့်လို့မယ်သူရဲဘော်တွေလည်းမှာပြပြီမဟုတ်လားညီလေးอ่ะ ဟုတ်ကဲ့ကူချက်ပေးရင်သူတို့ရောက်လာမှာပါ ကဲတို့မင်္ဂလာဆောင်ကိုသွားကြမယ်ဟဲ့ ဟုတ်ကဲ့သွားကြမယ်ဟာ
ကျောင်းတကာကြီးတို့ပါလားကြွပါခင်ဗျာကြွပါမင်္ဂလာပွဲကိုခုလိုလာရောက်အားပေးတာကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါ လာရမှာပေါ့မြို့မင်းရဲ့မင်းရဲ့ဆွေရင်းနေပဲဩဒါတဲ့သူတို့သမီးနဲ့သူတို့သားလည်းမမြင်ပါလားခင်ဗျ ရှိပါတယ်ခင်ဗျာရှိပါတယ် ဩဟုတ်လား မင်္ဂလာပွဲကိုသူတို့ထွက်ပြီးအဲ့ခံကြမှာပါလူကြီးမင်းများသုံးဆောင်ကြပါခင်ဗျာသုံးဆောင်ကြပါ ကောင်းလေးဒီဘက်ကလည်းမမလေးလာပြအောင် ရပါတယ်မြို့မင်းကတော့ရပါတယ်ကျုပ်တို့ကတခြားလူတွေမှမဟုတ်ပဲ ဒီကလည်းပေးစားစိတ်စားတာကြည့်ကြပါဟဲ့တီတာမငိုပါနဲ့တီတာရဲ့မင်္ဂလာယူတဲ့အချိန်မျိုးမှာမငိုကောင်းဘူးဟဲ့လှတွေပြက်ကုန်မယ်ညီမသိပါဘူးမင်္ဂလာပွဲမှာမင်္ဂလာမရှိလို့ပွဲပြက်သွားရင်လည်းပြက်သွားရင်အကောင်းဆုံးပဲအကောင်းဆုံးပဲ အိုးမတ်တီတာကျွန်တော်နဲ့အတူအပြင်ထွက်ခဲ့ပါမင်္ဂလာပွဲမှာလူကြီးမင်းများအစုံရောက်နေကြပါပြီ ဒီပဲရှင်တယောက်တည်းပဲသွားကျုပ်မလိုက်ဘူး Oh no ဟာသမီးဘယ်လိုပြောလိုက်တာလဲအေးအမလီငါနဲ့သိလိုက်ပါတော့အေးမြန်ထွက်ခဲ့စမ်းပါတို့သမီးဆိုတာအပြင်ထွက်ပြီးအဲ့ခံရတယ်အေးဒီမှာမိတီတာညီလူကြီးတွေတိတ်ခါကြအောင်တော့မလှုပ်လိုက်ပါနဲ့အေးလာခဲ့ဒီကို ပလိရန်ရှင်မင်းများပါလားကြွပါခင်ဗျာကြွကြပါ မြို့ကြီးသမီးမင်္ဂလာတဲစီပါလားဗျ ဒါပေါ့အေးသိတော်မင်းရဲ့ညနေကြီးမင်္ဂလာဆောင်ဆိုတော့စီကပေါ့လေစီမှာပေါ့ လာကြပါခင်ဗျရဲကြရှင်မင်းများ ဒီလိုရန်ရှင်မင်းများကြွလာပါအားပေးတာဝန်တာပါတယ်ခင်ဗျာအထက်ဝင်ပြီးသုံးဆောင်ကြပါခင်ဗျာသုံးဆောင်ကြပါ အခေါ်ရွေးခုမှတီတာ အေးပါကွာမင်းကလည်းတလေးနဲ့နေချမ်းရောက်တူတူပြောမသူများကြီးကြားကုန် တီတာကျွန်တော်တို့ပဲလမ်းနေပြီကိုဟာမျက်နှာလည်းမကောင်းဘူး အေးပါကွာအိမ်နေနဲ့နေစမ်းပါကွာ ရပါတယ်ခင်ဗျ ဟိုဝင်လာကြောက်လုံးမလားဒီလိုသစ္စာပေါက်ပြီ အေးဟုတ်တယ်ညီလေးကဲတို့လုံကစားကြတော့ဟဲ့မြို့ကြီးဒီမင်္ဂလာပွဲမှာဘုံအောင်ရွှေနဲ့ဘုံဖေးရောက်နေတယ်ဗျဝိုင်ဖမ်းကြပါအောင်ရွှေအောင်ဖေးတော့ဆရာမမလေး တီတာဒီကူလားကိုမေးတီလာခဲ့ ကိုအောင်ပေးဝမ်းသာလိုက်တာကိုအောင်ပေးဝမ်းသာလိုက်တာ ဘုံအောင်ရွှေနဲ့ဘုံဖေးခင်ဗျားတို့လက်တွေကိုမြောက်ထားလိုက်ပါဘယ်ရမလဲကွာကြောက်လုံးရအစားရကနောက်ထွက်တဲ့သစ္စာပေါင်းဟမ်ရမင်းအတွက်ကြည်တာနဲ့ထားဒီမဲ့ဘုံရွှေခင်ဗျားကိုလည်းကျုပ်လူပြေမှာမထောက်ရောခင်ဗျားအတွက်ကိုအောင်ကျိုးထိပါပြီကြောက်လုံးသိကြလို့အဲကွာညီလေးအောင်ဖေးဟမ်ဒီတော့ကိုခေါ်ပြီးတော်နေကြပြီတော့အကူ အားတက်ထားပါကိုရ တော်ကြာသူတို့စစ်ကူတွေရောက်လာလိမ့်မယ်ညီလေး အားတက်ထားပါကိုကျွန်တော်တို့ရဲဘော်တွေရောက်လာပါပြီတီတာတီတာကိုကိုအောင်ပဲချစ်လုံးလာခေါ်တာတခါလိုက်မယ်မို့လားဟဲ့ တီတာလိုက်မှာပေါ့ကိုအောင်ပေးလိုက်မှာ ပြောပါလို့ခုရရကြတဲ့သူတွေအားလုံးပြကြဟဲ့ငါမိတ်ပေးတယ်ကိုအောင်ပြေကိုငါခေါ်သွားမယ်လာတီတာသွားမယ် ဟုတ်ကဲ့ကိုအောင်ပေးလာပါပြီ သိချောင်းကိုအောင်ပဲနောက်ပိုင်းတော့ကျွန်တော်ကြည့်ရှင်းထားလိုက်မယ်ကိုအောင်ပဲတော့သွားနေကြ အမလေးလောက်ကြပါဦးအမလေးဘိုင်းလာကြည့်လားမိတီတာအမေတို့ခွဲသွားတော့မလားမိတီတာအမေတို့ခွဲသွားတော့မလားညီလေးအောင်ဖေး ခင်ဗျာအကို တို့အခုဘယ်ကိုရောက်နေပြီလဲ ကျွန်တော်တို့နေစားကိုခရီးထွက်ကြမယ်လေအကို တီတာကိုကွာညီလေး ရှိပါတယ်ကိုတီတာအနားမှာရှိပါတယ် တီတာ ရှင် အခုမှအပြစ်တွေရှိခဲ့ရင်ခွင့်လို့ကြနော်ခွင့်လို့ကြ အကိုကြီး အားတက်ထားပါ အခုတော့ဒီတောင်ကဒီနေ့မှမကြုံနိုင်တော့ဘူး စိတ်ကိုတင်းထားပါကိုရကျွန်တော်တို့နားမှာရှိတယ်နမိတ်မရှိတဲ့စကားတွေမပြောသားမှနဲ့ကွာ တော်ရဲ့အကိုကြီးမပြောပါနဲ့ ဟုတ်ပြီညီလေးအောင်ဖေး ခင်ဗျာအကို မင်းအခုမှားခဲ့မယ် ဟုတ်ကဲ့အကို ဓမ္မပြည်ကြီးစွလာရေးမရမချင်း ဟုတ်ကဲ့ အခုအညမဝေနဲ့ကြားလား တတိထားပါအကို ဓမ္မပြည်ကြီးစွလာရေးရတဲ့တနေ့ကြရင် ဟုတ်ကဲ့ အခုကြီးအညလို့ဝင်းတော့ညီလေး က
ဟုတ်ကဲ့ကိုတတိထားပါကွာ အခုယောက်ျားဘဝကတာဓုလို့ခေါ်မယ် ဟုတ်ကဲ့ကို တရားတော်စစ်ဟာအောင်မြင်ရဲ့ပေါ့ညီလေးရဲ့ တတိထားလေကိုအားတင်တာပါကွာ ဒါပဲကို ဒီရနဲ့ ပါဦး ညီလေးဟာဗမာပြည်လွတ်လာရေးရတဲ့အထိ ဟုတ်ကဲ့ကို မင်းတို့မှတောင်းဝန်ရှိတယ် ဟုတ်ကဲ့ ဒီတော့အခုကမင်းတို့ခွင့်လို့ကြနော်ခွင့်လို့ကြ အကူအောင်ရွေး ကြည့်တော့မအောင်ကြည့်တော့တီတာ ဒီမှာ ပနသားတော်တယောက်လေအသားတွေကလောက်ထွက်တဲ့တစ်တာပေါက်ကြောင့်ရင်းနေရပြီအခုကျွန်တော်ဘယ်လိုဖြစ်ရမလဲကွာကျွန်တော်ဘယ်တော့မှမကြည့်ဘူးအခုမျိုးမန်းနေတဲ့လွတ်လိုက်ရုံဆုံးခဲ့တယ်ကျွန်တော်ဆောင်ရမယ်ကျွန်တော်ပေးပါတယ်အခုကကျွန်တော်ကတိပေးပါတယ် ဒီကလည်းစိတ်မကောင်းပါဘူးအကူအောင်ရွှေရဲ့ရည်ရွယ်ချက်တွေအကောင်ထဲပေါ်လာတဲ့အထိဒီကလည်းဆောင်ရွက်ပါမယ်လို့ကတိပြုပါတယ်အကူအောင်ရွှေဒီကကတိပြုပါတယ် ဒီလားမငုံနဲ့တော့ဒီလားမငုံနဲ့တော့ကြားလားဒီလားလာအခုကတော့ကြပါစို့ကွာ ဟုတ်ကဲ့ နော်လာပမာ မာပြည်လွတ်လပ်ရေးရတဲ့အထိနေချေကိုတော်လှန်သွားပါမယ်လို့သစ္စာဒိဋ္ဌံပြုလို့အခုကိုနောက်ဆုံးကြောခဲ့ပါလေ တိတ်တော့တီးတာတိတ်တော့မငုံနဲ့တော့နော်ဟိုးမကြည့်ရစားအရှိကောင်းကင်တစ်ခွင်လုံးပါလေအာယုံဦးတော့လာနေရောင်ကြီးဦးနဲ့အတူထွန်းလင်းနေတဲ့ကျန်နေကြီးတစ်ပွဲဟာလဲလင်းလာပြီတီးတာကြည့်လိုက်စားဟိုးမကြည့်တာ ဟုတ်တယ်နော်ကူ အေး ထူးထူးခြားခြားကျန်နေကြီးတစ်လုံးလင်းလာတယ် အဲ့ဒါဗမာတော်လန်ကြီးရဲ့အထိမ့်မှဖြစ်မြင်ကျန်နေကြီးတစ်ခွင်ပေါ့တီးတာရဲ့ရောင်ကြီးဦးနဲ့အတူထွန်းတောင်းနေတဲ့အဲ့ဒီကျန်နေကြီးစီကိုကိုတို့အရောက်သွားကြမယ်နော် ဟုတ်ကဲ့အကူသွားကြစို့ အေးမူတော်ရောင်ကြီးဟေးအမောင်ကြီးခွင်းလို့တပွင့်တော့ကျင်နီခင်းကလင်းကပေါ်လာပြီချမ်းမြေစရာပဲဒီမျိုးကတွင်ကြည့်ရင်တော်လန်ကြီးရဲ့အထိတ်အမှတ်ဒီကျင်နီ မိုးတော်ရောင်ကြီးဟေးအမောင်ကြီးခွင်းလို့တပွင့်တော့ကျန်နီလင်းငါဝင်းငါပေါ်လာပြီချမ်းမြေစရာပဲဒီမျိုးကတွေးကြည့်တော်လန်ရဲ့အထိတ်အမှတ်ဒီကျန်နီ လူမောင်မဲပြရှင်ကျွဲလို့လူလာရဲ့အတွက်အထိတ်ခံပြုမိသွားကြမည်လျောက်သွားရမည်လူလာရဲ့မင်္ဂလာမုန်းစီအပြစ်မဖွေရှာရဲ့အချစ်တွေလားပြီးတာလဲသူအချစ်တွေပြန်ပြီးပါလို့အကြောင်းဝမ်းမဲ့ပါတောင်းရရလဲသူလူကြီးတစ်ခါပြီးကြီးတလဲချစ်တရားအကွက်ဆန်းမြစ်တာတော်တစ်ချမ်းချစ်တောင်းမှုနိုင်ကြတဲ့အပြစ်ရှာကပြေးချစ်အညာမလေးမြစ်တာရွာလေးရဲ့မှာမတွေ့တာအထီးကြရင်အလဲလာကြီးပြန်ပြေးချစ်တိုင်းလေးတွေကလူချမ်းလေးလို့ရတဲ့ဖြစ်မျိုးအသိမြင်ကြောက်ရတဲ့အဖြစ်ပါလားအချစ်ပင်အောက်ကသစ္စာစကား